Heyo along bae mingla ba ke chano do di ni do mei la 22 ye nei ye mne pai athu tadi myo ko lu yin tu shin patama song tin set to ma pit bare pi ma naw video le ri le chi ya ma pit bare na so yin do sa cha ya aw taning tari tai taning tari myo ni kha ma ya 96 ti tet yin ma thwet la taw sit chang ko cha phet tai khai ka sit khwe de kaung te song di hu ti si ya bare kaung lite de tadin naw tadin မကွေတိုင်းစလီမြောက်နေလင်းစင်းတိုက်နေရေစခန်းနဲ့စစ်ကိုရင်တန်းကိုတိုက်ခိုက်ကစစ်ခွေဖက်မှစေကောင်တိဆုံဒီဟုတီစီရပါတယ်။ကောင်းလိုက်တဲ့တဲ့နောက်တဲ့မကွေတိုင်းကန့်ကိုခရိုင်ရေစခန်းမှရေတတတူလက်နက်ကြီးရများယူဆောင်လာပြီးအလင်းဝင်တယ်လို့တီစီရပါတယ်။ကောင်းလိုက်တဲ့တဲ့နောက်တဲ့စင်ခုံမှုများနေချင်းအထင်အမြင်လွေမစေသည့်ဆောင်ရွက်ချက်များမပြော့လို့ရန်အေးအေးစစ်ဦးစီချောက်ဘူချောက်ထွန်းမြန်ကမြတ်တာရက်ခံကြောင်းပြောဆိုလိုက်ပါတယ်။နောက်တဲ့ပခုတိုင်းတောင်ကိုဝိတ်ထုတ်စင်းရွာစာတင်ကြောင်းတွေတဆွေထားသည့်စစ်တပ်စခန်းကိုစီးနှင်းတိုက်ခိုက်ကစစ်ခွေးများအလုံးထွက်ပြီးကစခန်းတွင်မှလက်နက်များတင်းစီရရှိတယ်လို့သိစီရပါတယ်။ကောင်းလိုက်တဲ့တဲ့နောက်တဲ့မန္တလေးတိုင်းမင်းချန်တွေစစ်တပ်စစ်ကြောင်းကိုမိုင်းဆွေးတိုက်ခိုက်ကစစ်အရာစီကြီးတကောင်အပါအဝင်ချုပ်ကောင်တေဆုံနေမေစင်းလင်းစင်စစ်ခွေးအလုံးတလုံး RPG ကြီးသုံးလုံးနဲ့ကွန်ပျူတာတစ်လုံးရရှိတယ်လို့သိရှိရပါတယ်။ကောင်းလိုက်တဲ့ The Din Not The Din မန္တလေးတိုင်းတပိတ်ချင်းတွေစစ်ကောင်စီလက်အောက်ခံပြိုဆိုတီခုနကောင်အားပကဖဖန်စီရရှိတယ်လို့သိရှိရပါတယ်။ကောင်းလိုက်တဲ့ The Din Not The Din ကချင်ပြည်နယ်ဝိုင်းမုံမြို့နယ်နဲ့ရက်ကွက်ကျေးရွာများနေရာယူထားသည့်စစ်ကောင်စီတပ်စခန်းအလုံးကိုစီလင်းပြီးဖြစ်ဟု KIA ပြောဆိုထားပါတယ်။KIA စစ်စီရဲ့3ရက်အတွင်းစခန်း12ခုထပ်မနေတင်းစီရရှိတယ်လို့သိရပါတယ်စိတ်မကောင်းပါဘူးစစ်ကွေးတွေကောင်းလိုက်တဲ့ The Din Not The Din တရုတ်နိုင်ငံကူမီမြို့တွေပြောလို့သည့်ငါချင်းမြို့ hiking ဆွေးနွေးပွဲအပြီးတွေထိုက်တန်းအရာရှိ9ဦးကိုကြားဖြတ်အကြောင်းပြရွတ်နှစ်စီထောင်တာများချမှတ်လိုက်ကြောင်းသိရပါတယ်စိတ်မကောင်းပါဘူးကောင်းလိုက်တဲ့ The Din Not The Din အကြံဖက်အာနာယုစစ်ကောင်းဆောင်ကအာကာသနီးပညာပူပေါင်းဆောင်ရွက်မှုဒူမင်းရဲ့ပညာတော်တင်ဆက်လွှဲရန်ရုရှားနဲ့ဆွေးနွေးရီစီယာနော်ရီစီယာဟာတာလေးတွေလုပ်နေကြပါတယ်လို့စစ်ခွဲတွေအကာတာတက်ဖို့ဆီစီနေပြီနော်စိတ်မကောင်းပါဘူးနောက်တည်းပုံမြုပ်နေတဲ့ပခုကူကြမှာမျိုးစိုးထီတွေက PDF လိုလိုဟန်ဆောင်ပြီးမှမင်္ဂလေးဆိုရင်ဖိုက်ဆန်တွေတောင်းယောက်ျားလေးဆိုရင်မျိုးစိုးထီတွေကပါရိတ်နှိမ့်ဆက်ခဲ့တယ်လို့သိရှိရပါတယ်နော် PDF လိုဟန်ဆောင်ပြီးမှမျိုးစိုးထီတွေကမကောင်းမှုလောက်ရက်တွေလမ်းပေါ်မှာလေပတ်နေတယ်လို့လည်းသိရှိရပါတယ်။ပုံနဲ့ပခုကူကြကတုံ့ပြန်တွေရှိလို့ဆိုရင်သတိထားကြပါလို့ပြောချင်ပါတယ်။မေလ22ရက်နေ့ရက်မနေ့ပိုင်းအထူးသတင်းကတော့ဒီလောက်ပါပဲ။ကေတာဆိုရင်တော့မိမောကွန်ကျွန်တော်တို့မြောက်ပိုင်းတိုင်းစစ်ဌာနချုပ်ဒေါ်လန်ရဲ့ဦးတည်ချက်ဟာကျွန်တော်တို့ရိုးရှင်းပြီးသားပဲ။ကျွန်တော်တို့ကအပြောထက်အလုပ်ကိုကျွန်တော်တို့ကညီမြမြတ်တော့အောင်ကျွန်တော်တို့ကဒီဒေါ်လာရေးအင်အားစုနဲ့အညီဒီဒေါ်လာရေးကိုဆင်နွှဲနေတာဖြစ်တယ်ကျွန်တော်တို့ပြောထားပြီးတာပဲเนาะအမင်းအွန်လိုင်းကဘာမှမလုပ်နိုင်တော့ဘူးမြေပြင်ကလည်းမရတော့ဝေဟင်ကလည်းကျွန်တော်တို့အနိုင်ယူလို့မရနိုင်တော့ဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့တိုင်းသားအင်အားစုအခုတွားနေတဲ့ဖေဒရယ်ပြည်ထောင်စုဒီမိုကရေစီလမ်းကြောင်းပေါ်မှာဒီဒေါ်လာရေးတက်အားလုံးဟာဖွဲ့စည်းမိကောင်းကောင်းစုစည်းအားကောင်းကောင်းနဲ့ဒီဒေါ်လာရေးတိုင်းဒီတိုက်ပွဲတိုင်းကိုဆင်နွှဲနေကြတာဖြစ်တယ်အခုကျွန်တော်ကပြောခဲ့ပြီးသားเนาะလာမယ်လို့ကျွန်တော်တို့တိုင်းသားဌာနချုပ်အနီးကျွန်တော်တို့စခန်းပေါင်းများစွာကိုတင်ဆက်ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့เนาะစင်ဘိုမိုးမောက်ဝိုင်းမော်ညကြီးနာဗမော်အဲဒီမြို့တွေကိုကျွန်တော်တို့တိုက်ခိုက်တင်ပိုက်ထိန်းချုပ်တော့မယ်ဒါကျွန်တော်တို့ပြည်သူတွေလိုလားတဲ့ဒီတိုင်းသားအခွင့်အရေးလူမျိုးအခွင့်အရေးနိုင်ငံအခွင့်အရေးကျွန်တော်တို့ပြည်သူကိုကြိုးပြုပြီးယက်တီပြီးတွားတဲ့အခါမှာကျွန်တော်တို့ရဲ့အုပ်ချုပ်ရေးရန်တွေကလည်းပိုက်နိုင်အောင်ကျွန်တော်တို့စူးစမ်းနေပြီလက်ရှိကျွန်တော်တို့ဖော်ဆောင်နေပြီလို့ကျွန်တော်ကလည်းအမြဲတမ်းပြောနေကြစကားတွေဖြစ်တယ်အဲ့တော့မင်းကတဲ့နော်လိုင်းမော်တက်ပြီးမှအာချောင်းနေပြီးမှပြောနေတယ်ပေါ့အလူခံစားကောင်းအောင်ပေါ့ကျွန်တော်ပြည်သူရှိတဲ့ကနေကျွန်တော်အလုံးဝအခုချိန်ထိအောင်တကြတ်တပြားမှကျွန်တော်အလူခံတဲ့ထုံးစံမရှိပါဘူးကျွန်တော်အလူလည်းလိုင်းမော်တက်ပြီးမှအလူမခံပါဘူးကျွန်တော်တို့ဒီရက်တီမှုတစ်ခုသွားပြီဆိုကြတဲ့ကျွန်တော်တို့ဒီတိုက်ပြည်နဲ့ပြည်သူလူထုအတွက်ကိုကြိုးပြုပြီးမှဘလောက်ပဲခက်ခဲပါစေဘလောက်ပဲဆင်းရဲပါစေကျွန်တော်တို့ရဲ့ရက်တီမှုဒီကျွန်တော်တို့ရဲ့ကိုကြိုးပြုမှုဒီတိုက်ပြည်နဲ့ပြည်သူလူထုအတွက်ပဲဖြစ်ရမယ်ဆိုတဲ့ဆန္ဒကိုပဲကျွန်တော်တို့ကကိုကြိုးပြုပြီးသွားတဲ့အခါမှာကျွန်တော်ပြည်သူရှိကကိုယ့်ရဲ့ကိုကြိုးအတွက်အလူခံပြီးမှကျွန်တော်ဒီဒေါ်လာရေးကိုရက်တီခဲ့တဲ့လူမျိုးမဟုတ်ပါဘူးကျွန်တော်တို့လွတ်လာရေးဖခင်ကြီးဘူကျောင်းဆန်းစိတ်တလို့ပဲတိုင်းပြည်နဲ့ပြည်သူလူထုအပေါ်မှာကိုကြိုးပြုပြီးကျွန်တော်တို့ကတောင်းနေကြတာဖြစ်တယ်အခုလက်ရှိကျွန်တော်တို့တောင်းနေကြဒေါ်လာရေးရဲ့ပေါ်အားလုံးဟာလည်းဒီရက်တော့ကျွန်တော်တို့တမန်ကြောင်းကိုကြည့်ပြီးကိုကြိုးပြုပြီးတွားတဲ့အခါမှာအခုလက်ရှိကျွန်တော်တို့တိုက်ပွဲတိုင်းအောင်မြင်မှုရတယ်မင်းအောင်လည်းတာဟာကျွန်တော်တို့မြေပြင်ကလည်းမနိုင်တော့ဝေဟင်ကလည်းမနိုင်တော့ဘူး
ဘယ်လိုနည်းနဲ့မှသူတို့ကကျွန်တော်တို့ကိုမကျော်လွှားနိုင်တော့ဘူးကျွန်တော်တို့ကပဲသူတို့ကိုကျော်လွှားထိန်းချုပ်တိုက်ခိုက်သိမ့်ပိုက်နေတာဖြစ်တယ်အခုလက်ရှိကျွန်တော်တို့တိုက်ပွဲဝင်နေတဲ့အခုလက်ရှိဝိုင်းမော်မျိုးအနီးမှာကျွန်တော်ရောက်ရှိနေတာဖြစ်တယ်ကျွန်တော်တိုက်ပွဲဝင်နေတာဖြစ်တယ်ရေပြင်မှာတကယ်လက်ရှိတိုက်ပွဲဝင်နေရဲဘော်တယောက်လည်းဖြစ်တယ်အဲ့တော့ကျွန်တော်တို့ကိုကြိုးပြပြီးသွားနေတဲ့အခါမှာတော့မိဘပြည်သူများအနေနဲ့ကျွန်တော်တို့ဒီတော်လိုင်းရဲ့အားလုံးကိုဝိုင်းဝန်းကူညီအားဖြင့်ဆုတောင်းပေးကြပါကျွန်တော်တို့ပြည်သူလူထုအတွက်ကိုကြိုးပြနေတဲ့တော်လိုင်းရဲ့အားလုံးကိုကျွန်တော်တို့နော်အောင်မြင်မှုတွေကျွန်တော်ရရှိအောင်ကြိုးစားနေပါတယ်အောင်မြင်အောင်လည်းကျွန်တော်တို့မိဘပြည်သူများပါဝင်ကူညီအပြည့်ကြပါလို့လည်းကျွန်တော်တို့တောင်းဆိုခဲ့ပြီးသားဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီဒေါ်လာရေးဟာနော်85ရာခိုင်နှုန်းစီရေးအရကျွန်တော်တို့ကဒါကျွန်တော်တို့ခံမနိုင်တဲ့အင်အားတစ်ခုထိအောင်ရှိပြီးမှထိန်းချုပ်နိုင်ပြီဖြစ်တယ်ကျွန်တော်တို့ကအုပ်ချုပ်ရေးရန်တရားတည်ဆောက်ဖို့အတွက်မြို့တွေရွာတွေကျွန်တော်တို့တင်ဆက်ပြီးမှတိုင်းပြည်နဲ့ပြည်သူလူထုအတွက်ကိုကြိုးပြုနေပါတယ်လို့ကျွန်တော်တို့ပြောချင်ပါတယ်စူတောင်းပေးနေပါတယ်ကျွန်တော်ဆိုရင်တောင်းရတိုင်းစူတောင်းပေးပါတယ်နော် PDF တွေအတွက်ကျွန်တော်တို့မကြခင်အပွေရတော့မှာဖြစ်ပါတယ် Geta Center Now Video မူတွင်ကြတော့မယ်ဆိုတော့ PDF တွေတိုက်ပွဲမှုရင်ပါလို့လောက်ခဲ့တာလည်းတစ်ချက်လောက်ရှုကြရအောင်မလေးပါလို့ဘာခေါ့ဘာဆောင်မလဲဘာတိုက်ဆောင်မနေ့အမန်ယူပါဖြစ်ပါလားမန်ယူပါလို့မန်ယူရှုံးသွားလို့လုပ်ရပါတယ်ခင်ဗျာဟောမန်ယူရှုံးသွားလို့ဆောက်တာပေါ့နော်အမားတို့ဘာလိုက်အစ်စ်တွေထက်ဆောက်ဖို့ဘာလို့လိုရတယ်နည်းနည်းရှင်းပြပေးရောရေဝတ်ကြီးရမ်းများတာလေညလာတော့မိုးရတီလည်းရှာတော့ကျူကျူမိုးရတီမိုးတွင်းအဲ့ဒီကူကဘယ်နေရာလောက်ဆန်လဲ။အခုဘယ်နေရာလောက်ဆန်နော်။တွန်တက်တာခင်းဖျံကာငုကကငုကမိုးဟုတ်လား။ဒီကောင်ကဘာလဲတိုင်းတိုင်းဟောအေးပေါ်အေးပေါ်အခုအဲ့ဒါရှေ့တန်းကနေပြန်လာပြီးနောက်တန်းမှာနားနေအောင်စောင့်နေရဟုတ်။ဟုတ်တယ်။ပြော်လား။ Thank you ပါเจ๋งไปสอนเนี่ยนะมาไปสอนเนี่ยเดี๋ยวพอเดี๋ยวพอเนี่ยมาไปสอนมาได้อึดมาลุลุราเราอะคูบาผิดเลยสักครั้งเออโหกว่าจะมาเยมอเลยปูยาละเออมาไปสอนเนี่ยมาเอาอธิษฐานมาเองยาเลยนี่บ่เนาะเจ้าเดี๋ยวมาตัดสิตะลองเข้าไปชื่อบาจ้ะเฮาตัวบาอคินบาอกาเลยเนเน่จิเนี่ยตัวนี้ก็ป่ะอะคินเหรองาถัดตาบ่ကာကတော့စပယ်မီဒီပါဟောကာကတော့တော့ဟုတ်ကဲ့ပါဘယ်နည်းလောက်ဆန့်လဲဘားတိုင်းမှာဆိုဒီဘားတိုင်းတစ်ခုဆိုဘားတော့ဘယ်နည်းလောက်ဆန့်လဲခေါင်းအဲ့ဆိုမိုးမရွာနေမမြင်စောက်တယ်ပေါ့နော်ခံခွဲလောက်တော့မှာဟုတ်ကဲ့ဘားတွေရိုက်နေရှောင်းကြည့်နေလားရိုက်ရတာတော့လောလောဆောင်ဆောင်နေလားတကယ်လုံနေလားအဆောင်နေရောအော်ဟုတ်ပါ PDF တွေက teamwork တွေရှိကြတယ်ပြီးလို့ဆိုရင်အရင်က PDF မလုပ်ခင်မှာတအားဆိုးတဲ့လူတွေလည်း PDF ဝင်ပြီးမှလူကောင်းတွေဖြစ်လာတဲ့လူတွေအများကြီးရှိတယ်ကျွန်တော်တည်တဲ့လူတွေထဲမှာပေါ့နော်အများကြီးရှိတယ်ဒါလေးစားတယ် PDF တွေကဲနောက် video နောက်တင်ကောင်းပေါ့ကွာစလီမြုပ်နေတော်တော်ဆူနေပါပြီလို့เนาะတစ်ချက်လုံးနဲ့ဆင်ကြည့်ရအောင်လုံချုံရင်ကဆိုရင်ရေမက်ကိုရောက်ရှိလာတဲ့ဆလင်းမျိုးရဲ့အခြေအနေပါအဲတော့ကျွန်တော်တို့ဆလင်းမျိုးရဲ့အခြေထားကဆလင်းမျိုးကိုရောက်ဘူးတဲ့သူတွေအားလုံးကသိပါတယ်ဆလင်းမျိုးကအယန်းကိုလှတယ်ဟုတ်လားအယန်းကိုလှတယ်တော်တော်လေးကိုကျွန်တော်တို့လှတဲ့မျိုးတစ်မျိုးဖြစ်ပါတယ်တော်တော်လေးကိုလှတယ်ပြီးရင်ကျွန်တော်တို့ဒီမျိုးပါတကယ်အရင်တော့ကဒီရှေးအောင်ဇေဒီဘရိုးတွေလည်းများစွာရှိရဲပြီးသွားရင်လည်းပဲဒါဆလင်းမျိုးရဲ့ကန်ကြီးပေါ့ဗျာဆလင်းမျိုးရဲ့ကန်ကြီးကလည်းတော်တော်ကိုလှပါတယ်ဗျာတော်တော်ကိုလှပါတယ်အော်ဆလင်းမျိုးကတော့တကယ့်ကိုတော်ကိုလှတဲ့မျိုးပဲဗျာ။ရှီအောင်ဖြစ်လဲတာပြော။ရှီအောင်ရည်ချင်းမှုတွေပြည်နေတဲ့မျိုးပြီးတော့ကျွန်တော်တို့ဒီဆလင်းမျိုးရဲ့ကံကြီးပေါ့ဗျာ။ကံတော်ကြီးလည်းခေါ်တော့အဲ့ဒီကံကြီးအလှကလည်းတော်တော်လေးကိုလှတယ်အဲ့တော့ရောက်ဘူးတဲ့သူတိုင်းသိကြပါလိမ့်မယ်ဆလင်းမျိုးကို။အဲ့တော့ဆလင်းမျိုးမျိုးသူမျိုးသားတွေလည်းဒါကိုမျိုးမပြည့်စုံဘူးကိုဒေတာမပြည့်စုံဘူးအကောင်ဝင်ဖို့တော့လိုပါလိမ့်ဗျာ။အကောင်ဝင်နိုင်ဖို့လိုတာပေါ့ဗျာ။အဲ့တော့လက်ရှိဒီဆလင်းမျိုးရဲ့အခြေအနေကိုတင်ပြမယ်ဆိုရင်ပြီးခဲ့တဲ့မေလ18ရက်နေ့မနက်ပိုင်းကဆလင်းမျိုးလင်းစင်တိုက်နယ်မှာရှိတဲ့ရက်စကန်ကိုပြည်တဲ့တွေကအင်အားလုံးကြီးနဲ့ဝင်တိုက်ပါတယ်။အဲ့ဒီအချိန်မှာကျွန်တော်လင်းစင်ကဆလင်းမျိုးရဲ့ဆယ်ပိုင်ခန့်အကွာမှာတည်ရှိပါတယ်။တနည်းအားဖြင့်ကျွန်တော်တို့ဆလင်း6ရဲ့ဘေးမှာတည်ရှိပါတယ်။အဲ့တော့အဲ့ဒီတိုက်ပွဲမှာဆိုရင်ကျွန်တော်တို့ပြည်တဲ့တွေကအင်အားတော်တော်များတယ်ဝင်တိုက်ပါတယ်။နောက်ပိုင်းမှာဆိုရင်ဒါတစ်ဖက်ကရဲတပ်ဖွဲ့ဝင်တွေအဲ့မှာရှိတဲ့တပ်မတော်သားတွေရဲ့
ဆောင်းချက်တွေကြောင့်စကမ်းမကြခဲ့ပါဘူးစကမ်းမကြခဲ့တယ်လို့ပဲရဲတပ်ဖွဲ့ဝင်တွေထိခိုက်တံရရရှိဘူးတော့မရှိပါဘူးစီကောင်တေဆုံးတယ်ခွေးသားရဲ့ထက်လင်းပြန်ပြီတော့ဒါကကျွန်တော်ဆလင်းမျိုးရဲ့ဆယ်မိုင်ခွတ်အကွာကြီးရောက်လာတဲ့လှုပ်ရှားနေတဲ့အခြေအနေပါထို့တူပါပဲဒီလင်းစင်းတိုက်နေပေါ့လင်းစင်းတိုက်နေလင်းစင်းကြည့်ပါရဲ့အခြေအနေကိုတင်ပြမယ်ဆိုရင်တိတ်ကုန်နှမျိုးကိုကောင်းပါတယ်တကယ်ကိုကျွန်တော်တရားစီပင်ခဲ့တဲ့ကြည့်ပါကြီးစိုက်ပျိုးရေးမွေးမြူရေးနောက်ထပ်ပြကျွန်တော်တို့ဒီတရားပွဲတွေချိန်ချိန်တည်းကျင်းပခဲ့တဲ့ကြည်ပါလေတော်တော်လေးကိုကျွန်တော်တို့ဝမ်းနေဖို့ကောင်းပါတယ်တော့ကျွန်တော်တို့တော်တော်လေးဆိုပါလေအဲ့တော့ဆလင်းမျိုးကိုပြည်ရည်တွေပြားဝင်လေဆလင်းမျိုးကိုပြည်ရည်တွေဝင်တာကစောမျိုးကနေဝင်ပါလေအဲ့ဒါစောမျိုးကနေဝင်ပါလေအဲ့တော့စောနဲ့ဆလင်းကကျွန်တော်တို့တောက်လျှောက်ကိုတကြောတည်းဖြစ်ပါလေပြည်ရည်တွေအားကောင်းတဲ့ဒေသတွေကိုတဖြည်းဖြည်းဖောက်ဝင်လာတယ်လက်ရှိတော့ကျွန်တော်ဆလင်းမျိုးရဲ့စံပိုင်းကအကွာကြီးချေကုတ်ယူလာနိုင်တဲ့ဒေသတွေရှိပါလေနောက်ထပ်ဖြစ်စဉ်တွေကိုဆက်ပြီးတင်ပြပေးပါမယ်တင်ပြတယ်ရှိပါစောမျိုးနဲ့ပလဲရွာကြောင်တန်းရွာမှာ PDF တွေစခန်းချနေတယ် PDF တွေအဲ့မှာအင်အားအလုံးရင်တွေရှိနေတယ်ပြီးကျွန်တော်ဆလင်းမျိုးရဲ့အနီးမှာရှိတဲ့ဆလင်းမျိုးနဲ့အပိုင်ပေါ့ဗျာကျွဲဦးရွာကင်မုံချုံငလိုင်တွင်းခင်ပလူအဲ့ဒီဒေသတွေမှာလည်း PDF တွေလက်ရှိအုတ်ချုံရံတွေဆက်ပြီးတည်ထောင်နေတဲ့အနေအထားတွေရှိပါတယ်အဲ့တော့စစ်ကြောင်းသွားတယ်စစ်ကြောင်းတွေသွားတယ် PDF တွေကရှောင်းတယ်စစ်ကြောင်းတွေပြန်လိုက် PDF တွေအဲ့ရွာမှာပြောင်းဝင်တယ်အဲ့တော့အဲ့လိုအနေအထားတွေရှိပါတယ်နောက်တစ်ခုကတော့ကျွန်တော်တို့မခွေတိုင်းကြိုက်အတွက်အရန်အရေးပါတယ်ပသိမ်မွေရွာလမ်းမကြီးရှိတယ်အဲ့တော့အဲ့ဒီပသိမ်မွေရွာလမ်းမကြီးနာမှာကုန်းချားကြီးရွာလို့ရှိတယ်ကုန်းချားကြီးရွာကပသိမ်မွေရွာလမ်းမကြီးရဲ့ဘေးမှာတည်ရှိတယ်ကုန်းချားကြီးရွာကိုအစွဲပြုပြီးတော့တရားကိုလည်းကုန်းချားတရားလို့သူတို့ဒါနိုင်ငံတော်ကနေပေးထားပါတယ်အဲ့ဒီကုန်းချားတရားကိုလည်းပြည်ထောင်စုကမိုင်းခွဲဖြည့်ဆည်းထားပါတယ်ဒါဆိုလည်းပဲယနေ့ထိနိုင်ငံတော်ကနေပြီးတော့တနည်းအားဖြင့်တိုင်းတိုင်းအစိုးရဘက်ကနေပြီးတော့ပြန်လဲပြင်ဆင်ထားခြင်းမရှိပါဘူးပြင်ဆင်နိုင်ခြင်းမရှိပါဘူးဘာကြောင့်လဲဆိုတော့ PDF တွေအားကောင်းလို့မပြင်ဆင်နိုင်တာအဲ့တော့အဲ့လိုအနေအထားတွေရှိပါတယ်နောက်ထပ်ဒီ PDF တွေအားကောင်းတဲ့နေရာကတီယက်တော့ပါအဲ့တော့တီယက်တော့ကဆလင်းချောင်းရဲ့အနီးမှာရှိပါတယ်ဆလင်းချောင်းကျော်လာတဲ့အဲ့ဆလင်းချောင်းရဲ့ကြားထဲမှာရွာတွေရွာရှိသေးတယ်အဲ့ဒီရွာကျော်လိုက်တာနဲ့ကျွန်တော်တို့ဒီကုန်းချားရွာကိုရောက်တယ်ကုန်းချားရဲ့ဘေးနားမှာကျွန်တော်တို့ဒီဘက်မှာပတ်သိမ်းမှုကလမ်းမှရှိတာပါဗျာအဲ့တော့တီယက်တော့ရွာကတီယက်တော့ကြီးရွာကရခိုင်ကနေပြီးရေစကန်ရှိတယ်တိုင်းနယ်စေယုံရှိတယ်ကျောင်းတွေရှိတယ်တို့တော့လည်းပဲလုံချုံရေးချင်းတွေကတရတော်ကြီးရွာမှာရှိတဲ့ရေကင်းစကန်နောက်ကိုဆုတ်လိုက်ရတယ်ဆုတ်လိုက်ရနောက်ပိုင်းမှာ PDF တွေကရေကင်းစကန်မှာဝင်ထိုင်တယ်လက်ရှိလည်းဝင်ထိုင်တယ်အဲ့တော့တရတော်ဆေးုံတရတော်ဆေးုံပေါ်မှာဆိုလဲလက်ရှိ PDF တွေကစခန်းချနေတယ်တရားရဲ့လူတရတော်ဆေးုံမှာကုသပေးလည်းရှိပါတယ်အဲ့တော့ဒါတွေကတော့ကျွန်တော်တို့ဒါတာဝန်ရှိတဲ့သူတွေလည်းဒါသိရှိပြမယ်လို့ထင်ပါတယ်ဒါတော့ကျွန်တော်တို့နေပြည်တော်မှာရှိတဲ့လုံချုံရေးတပ်ဖွဲ့ဝင်တွေကရရှိတဲ့သတင်းအဲ့နေပြည်မှာရှိတဲ့ကျွန်တော်တို့ဒါပြည်ပမီဒီယာမိတ်ဆွေတွေရဲ့သတင်းကျွန်တော်တို့ရဲ့အမကန်သတင်းပေးတွေရဲ့ပြောဆိုမှုကိုကျွန်တော်တို့သတင်းအချက်အလက်ပေးပို့မှုနဲ့ကျွန်တော်တို့ပြန်လဲပြီးတော့တင်ပြပေးတာဖြစ်ပါတယ်အဲ့တော့အချိန်ကြီးကတော့ကျွန်တော်သိတော့အချိန်ကြီးကဆလင်းမျိုးရဲ့အနီးထိဒါရောက်လာပြီဖြစ်ပါတယ်ထို့တူပါပဲဒီဆလင်းမျိုးကိုကန်ရထားတဲ့အင်းမြေကန် yes scan ရှိပါတယ်အဲ့ဒါကတော့ကျွန်တော်တို့လေးစင်း yes scan တန်ကြောင် yes scan ကန်ပြား yes scan ဖြစ်ပါတယ်အဲ့တော့ဒါဒီ scan တွေကလည်းပြီးခဲ့တဲ့ကာလမှာတိုက်ခိုက်ခံခဲ့ရတဲ့နေရာတွေရှိပါတယ်အဲ့တော့စိတ်မကောင်းဘူးဒီနေရာမှာကျွန်တော်ပြန်ပြောရမယ်ဆိုရင်တော့ဒါဆလင်းမျိုးမှာရှိတဲ့ဒေသခံတွေပူတိပါတယ်အခြေအနေကပုံသိပါတယ်ကျွန်တော်ကတော့ရှင်းပါတယ်ဖြစ်စဉ်တွေကိုကျွန်တော်မညာခြင်းဘူးအေးဖြစ်စဉ်တွေညာမယ်ဆိုရင်အောက်မှာရှိတဲ့ပြည်သူတွေပို့ပြီးတော့ဒါခံရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့မြန်မာနိုင်ငံထဲမှာနေကြတယ်ဆလင်းနဲ့နေပြီးတော့ဆလင်းနဲ့ရန်ကုန်ကကားနဲ့သွားရင်ည9:00ထွက်ရင်မနက်ခင်းဆလင်းမျိုးရောက်တယ်အဲ့တော့အဲ့တော့မမောင်းဘူးဗျအခုတော့ကျွန်တော်တို့ပြည်သူတွေမြန်မာနိုင်ငံထဲမှာရှိတဲ့ပြည်သူတွေကိုရောက်တဲ့နေရာနေပြီးတော့9:00လောက်သွားလို့ရတဲ့ခီးတော်ကျွန်တော်တို့အိမ်ပြန်မရောက်လား၃နိုင်တော့သွားရတဲ့နေရာကိုဟာကျွန်တော်တို့၃နှစ်လက်ပြန်မရောက်၄နှစ်လက်ပြန်မရောက်တော့ဘောကအများကြီးပဲဒါကကျွန်တော်တို့တိတ်ဖို့ဝမ်းနေဖို့ကောင်းပါလေအဲ့တော့နိုင်ငံတော်ရန်တရားပြန်ပြီးတော့ကောင်းမှုနိုင်ဖို့ဆိုရင်တရားဝင်စုမှုကောင်းပါမယ်ပြန်ကောင်းပါဗျာတရားဝင်စုမှုမကောင်းရင်တော့ဘာမှမကောင်းဘူးတရားဝင်စုမှုကစုမှုရေးပေါ်မှာပဲကျွန်တော်နိုင်ငံတော်ရဲ့စီးပွားရေးလူမှုရေးအားလုံးကကျွန်တော်တို့ကပညာရေးကျမ်းမာရေးအားလုံးကမိခိုးနေတာပါအဲ့တော့ဒီကျွန်တော်တို့ဒီတရားဝင်စုမှုမကျော်လို့ကြီးမကောင်းဘူးဆိုရင်ကျွန်တော်ပညာရေးရန်တရားမှာလည်းကျွန်တော်တို့ပလွယ်ပါအောင်ကျမ်းမာရန်ကျမာလည်းမလွယ်ပါဘူးအဲ့တော့ရှင်းလုံးပြောမယ်ဆိုရင်လက်ရှိဒီဆလင်းဆလင်းမြို့ဒေသပဲကြည့်ပါအဲ့တော့ဆလင်းမြို့ဒေသမှာအဲ့မှာရှိတဲ့တိုက်နယ်တွေတိုက်နယ်တွေမှာကျွန်တော်တို့ဆောင်းနေမရှိတော့ဘူးရဲစခန်းနေမရှိတော့ဘူးဆေးနေမရှိတော့ဘူးဘယ်လောက်ထိကျွန်တော်တို့ဝမ်းနေဖို့ကောင်းလဲလက်ရှိဒီ PDF ရေလှူရှားမှုကမြို့ရဲ့အနီးဒါဆယ်မိုင်ခန့်အကွာထိတော့ရောက်နေတဲ့အနေအထားတွေရှိနေပါပြီဒါကကျွန်တော်တို့ဒါနိုင်ငံတော်အရန်ကိုဝမ်းနေဖို့ကောင်းပါတယ်ထို့တူပါပဲကျွန်တော်တို့ရပြီရပြီရပြီပြောနေတော့တလောက်ဆိုရပြီဒီရှိပေးဆောင်တွေကခွေတာပြောပြမယ်ခင်ဗျားတို့ဘဘတွေလေရင်တုံးလို့လေရင်နဲ့ဘုံတွေရွာတွေကိုကျေးလို့ပြီးသူတွေထွက်ပြေးတာခင်ဗျားတို့လေရင်တွေကရွာတွေကိုဘုံမကျေးရင်ပြီးသူတွေပြီးเสียမှာလို့ခင်ဗျားတို့လေရင်မှုတွေကပြီးသူတွေကိုနေ့တိုင်းပဲတွန်းဆောင်မှာလဲအခုဘုံတွေကျေးနေတယ်ရခိုင်မှာလဲကချင်မှာလဲ
เนี่ยจะกลับมาเป็นช่วงเย็นลีจีเนี่ยบงเจเลยยัวรวยกูมีชูเลยยัวรวยกูลีจีเนี่ยบงเจเลยไอ้ด่าจังปีตัวรวยกูทวดปีอ่างเราด่าเขมียาดอบบะจับปูออนไลน์เขมียาบะบะกับปีตัวรวยกูปีอ่างเราด่าอาชัดใจคาเลสิจ้ะนั่นแหละคุยตามเหี่ยวเกลี้ยโอเคป่ะตรงนี้ชิ้นเดียวดีเนี่ยเราดีเราบ้าไปเนาะเจมี่อาจจะจิ้มบาร์เลยจำมาอีกสักจ้าบ้าไอ้ลับยูออลก็บลัชยูออลเทนคิวฟอร์ยูร์ไทม์